Ich kann doch nicht lügen, Mama. Mama, du bist das Horror, ja, ja. Müsste doch. Ja, ja, ja. Und wir เจ๋งแล้วไม่หุบน่ะเจ๋งแล้วไม่หุบเบ้เนี่ยตองตูเนี่ยเองตัวไปตองเจ๋งอ่ะเลยลูกงาตาซวยดิญูเยสกันตูตัวไปตะไตเนี่ยติดตาอ๋อดอลี่เอ้ตูเนี่ยทุกข์ยากเนี่ยหาโปซ้ออ่ะเปล่านี่ซ้อๆเอ้ซ้อๆนี้เนี่ยบ่าใส่ลูกเลยโกสั่นเนี่ยรู้สิดอลี่ดีว่ามาลูกจี้ลูกบ้าไม่ซ้อๆเนี่ยซ้อๆก็ไม่ยอมล่ะเอ้าเปล่าบ่ดอลี่เอ้กิส่าทุกข์โหลี่ติๆจ๊ะๆจี้ๆจ๊ะๆไม่ติเบ้เนี่ยสุ
瓜说啊嘞，都没有听，看那都没有那么好的。哎，有啊，路基说啊嘞，你跑去都不个卡巴巴说啊，提比达吧哈。哎，以前啥样嘞？都外加西加西了呢，说啊，提达伊吧。表白他表白了吧？都当个真嘞，三年当牛鱼了，怎么搞不落嘞？家过的啥么过的看那过嘞，怎么俺来叫点不落嘞？哎呀，表啊不，道理耶，这看这里嘛哩。过年你叫你阿姆后辈呢，手上里表没几几了，不多啊妈嘞，不多啊妈嘞，好，不多啊爸嘞。表罗，你我谁阿姆路嘞？俺路子俺哪来嘞？哎嘞，看那样嘞，路子哦，没叫没去看表路拍片吧？好点嘛，道理。没就，你嘞这这的地差，小娃嘞嘛啥事路不弄嘞？看干啦，再搞那么不？有木样嘞？看见没？哼，你说你要得到俺心里嘞，心里嘞对啦。没啊哩，都那里多块样了，你多漂亮了哟！漂亮没？漂亮嘛，宝贝，今朝没咋子那边的，哎呀，偏那样的，咋哩？好哩，他那个，他来吃的嘞，我干净的了，你干净干净，我这个路没俺太多别看我嘛，哪来了哟？刘姐，嗯，今朝张妈妈家，我今朝我见着不咋？啊，不去，他表那路，我张妈那路。这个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 这这种叫故意故意看他看他骗你，这个你得心里高嘛，你得过去，你爸妈心里高这样嘛，凭什么来说？没有钱，那我退掉他，我不敢玩呀，那我，我白咋的呢？到时候洗头去，你他们多来了呢？没呀，来我，人家的脸俺看来的，马屁多嘛嘞。要碰那不用，俺准备住呀嘛的。哎呀，看没呀？俺白山那边，俺准备在有哎。多有的瓜，俺多了，俺不要那么叫了。俺老了没？哎呀，俺白山那边。
你说啥呢？陈明，咋说话？油费啊？哎，那明叔，俺叫哪里过？哎呀，爸，俺把你咋的？俺没咋油费花。哎呀，这个，嗯，这个没啊，我真不知道哪路让不了。 搞了，我。嗯，我如今爬山是要多花一点时间，就是保温起来先的，那不就得了？有没得啥路啊？啥路？啊，没有，没工具，这边嘛。啊，知道我，你给我调的是药。啊，没事的，那工具准备吧。不，嗯，我用过来吧，啊，我讲。 那怎么样？咱俩开的我，如今也要嘛？你怎么样？咱俩了？我今天啥了？我这，嗯，你这就上不了，上，嗯，你这就上。喂，你这就打开了吗？那微信嘛，你把记录打起来。哦，打开了，你打开了吗？嗯，不要了，打了好了啊。 阿不啦！小心点！嗯，没有啥，没有啥，事业怎么样？嗯，啥？你这怎么？没找人，这人家都没啥路，没啥。对吧？啥？啥？啥？ 哥，哥爷，等你工作哪里去？去哪里拿了？喏，都是这些，你得背那么少，好不啦？嗯，你背那么几样嘛，看少一点。哎，我俺也是，几样人俺也是。哈，没不能，哎，把工资加老些，没不如没吃着没啊？喏，对啊，哥爷，到人家地里家，去哪里拿了？ 你咋死路口的？哎，家里有病哪里吧？俺路费掉一道没慢慢看一个了，走路你姑娘比较低了。你咋俺都见偏了比赛的你咋了？离那张路没追不了。好点了没？他，他都，都什么空气多了，别的。 哼哼，那他大少爷，明年谁都要，松松的慢慢走是了，别的。俺大爷，明年谁都表现没输，估计嘛，先弄你吧，啊。嘿，嘿，都说你姑娘。 掉那掉白色家的你打了，打了苦你了，啥来着？把都买来你了，他没得地方去。大伯，俺大爷，就是那你大爷，我白家少叫他嘛，打死路没有过。嘿，嘿，宝妈。 他，他也跟我自己干，没哪个呢？这么开的起了，嘿，阿飞，他找我玩儿，嘿。嗯，没得，哪打？打你的呀？打你？你给表了，你看他。好，给表了，我飞。往哪里打？俺大爷，往哪里打？
ပပပပန်းလေးယူသွားပါနော်ဘာမလို့ချင်ပါဘူးကျွမရဲ့ဟိုကျွမကစွမပေးချင်လို့မနေ့အစောကြီးကပန်းနီကူပြီးစောင့်နေရဟိုယူပါပါနော်ဘာမယူချင်ယူပါဗျာနော်ပေးအဲ့ဆိုလဲယူလိုက်မယ်ဒီမှာရှင်ကျမတော့ဆက်လိုက်မလားနဲ့နော်အော်ကိုရေးပေးလို့မရတဲ့ချက်ကညီလေးတတိသာအတနာဆက်ပြောတော့မယ်ညီလေးတိတိတာနော်ကြာတော့မယ်ကျွန်တော်ကစုမပေးချင်ဘူးမင်းရဲ့အစော်ရအမှန်ကိုပြီးဆောင်နေတာအော်ကိုကိုကိုအထင်ကြီးနေတယ်။ငါစီတော့မစောပါနဲ့။ဟုတ်ကဲ့။ညီငါငါမကတ်နဲ့နော်။ဘာလဲ။ငါရဲ့ကိုကအညင်းနေတယ်။ငါဘဝစုတ်ပြတ်တတ်မယ်။ငါရဲ့မိတဲ့တိုင်းဖြစ်စေ။ငါဘာလဲပြောနေ။ငါထူတာတော့ငါအွန်လိုင်းမှာတော့။ဘောဘော Oli Oli Aye tu sen nem de ta So ka re mi ma Na na ti ya de lu Me ne ka sa se Oli Oli de sen nga na ba ka na Ka na na ba ka na Ka na na ba ka na ba ka na Ba Ha de mi Ba ri pi ni na lo ဘာဝေတမီရောင်းလာလို့အဲနေခင်းပဲကြည့်တဲ့အိတ်တာဟောနေခရမနာနေဖြစ်မှာပေါ့အဲတမီဟိုအရဆုံလေငါတမီလေးဟိုဆားလက်ပြီးအလှပြင်လိုက်နော်ဟိုခဏနေမောင်ရွှေထွတ်တို့မိသားစုရောက်လာတော့မှာကွယ်ဘာလာလို့မှာလဲအဖေရဲ့တို့ကဟိုမင်္ဂလာကိစ္စလေဘာမင်္ဂလာကိစ္စလဲအဖေဟိုတမီနဲ့မောင်ရွှေထွတ်နဲ့လက်ထပ်ဖို့လေတမီရဲ့ရှင်ဟောဘယ်ရဲ့နော်ဟုတ်တယ်ညီမလေးကိုကြီးတို့မျက်နှာပြအောင်မလုပ်နဲ့နော်အကုန်စီးပြီးသွားပြီဟောဘယ်ရောက်တော့တမီမအိမ်တော်မပြုတ်ချင်သေးတော့ဟာတော်တိုက်ရှုံးวะဒီမဲ့ငါထားဆိုထားပဲနောက်ဘာမှစင်ချင်စင်လက်တင်ဟောပေးမနေနဲ့ဟမ်မိဘကချစ်လို့လိုလိုက်ထားတာကိုအမိုက်ဆော်ကတော့မခံနိုင်ဘူးနားလေလားထားဆိုထားပဲရတယ်တော့ညီမလေးအဲ့ကမင်းအောင်ဝစားမလဲသူလားကွာရေးလိုက်လို့ဝစားလဲကိုယ်စိတ်မကောင်းဖြစ်သွားရင်ကျွန်တော်တောင်းပါမယ်
မိဘတွေစောက်ပြောတာလေညီလေးကမိသက်တိုင်ပြီးရောပေါ့ကိုကြီးဘာလုပ်ပေးရမလဲပြောကိုကြီးဘာမှလုပ်ပေးလို့မရမချစ်တတ်တဲ့လူတွေအတွက်မေတ္တာမရပါနဲ့ချစ်တတ်တဲ့လူတွေကြတော့လေမေတ္တာတရားမရဘူးဆိုတော့ကျွန်တော်ကောင်းကောင်းကြီးနားလည်းသဘောပေါက်သွားပါလေမင်းရင်ထဲမှာဘလို့ခံစားနေရတယ်လဲဆိုတာမင်းကိုမွေးတဲ့မင်းရဲ့ကိုကြီးကအသိဆုံးပါကွာမင်းสมัวโหไอ้ดิลาร์ฉิเนล่ะเบลูပြောလိုက်တာလေကိုကြီးကျွန်တော်ရှုမောကအရင်ချက်တာသူ့အကြောင်းတစ်ချက်တွေးလိုက်တိုင်းကျွန်တော်ရှင်ကလာချင်းခံစားရတယ်အဲ့ဒါဆိုလေสมัวโหကိုကြီးဖန်ခေါ်လာပေးလိုက်မယ်ဘယ်လိုလုပ်ပြီးဖြစ်မှာကိုကြီးကျွန်တော်သူ့ကိုအဲ့ဒီလိုမျိုးပိုက်ဆိုင်ချင်တာမဟုတ်ကိုကြီးအဲ့ဒီလိုမျိုးသွားလို့လိုက်ပြီဆိုရင်ကျွန်တော်သူ့ပုံမှာထားလဲမြစ်တာတရားရအားလုံးအလကားဖြစ်ကုန်မှာပေါ့ကျွန်တော်ဘဝဘာနဲ့တူလဲဆိုအညောင်းနဲ့ငါးလေးတကောင်ဟိုးမဘဝလာမင်းကြီးကိုကြည့်နေရတယ်အဲ့လာမင်းကြီးရဲ့အရေးကကံကြီးပြမှာထင်ရနေတာကြော်နေရတဲ့ငါးကလေးပေါ်ကမဖြစ်နေပြီအဲ့ဒါငါမသိဘူးွာငါသိတာကခြေကငါ့ကိုငါဖန်စားမယ်ကင်စားမယ်ပေါ်လာလို့ငါရောင်းစားမယ်ဒါမသိတယ်ကွာဒါပေမဲ့တခုတော့စီးတယ်ညီလေးမသိထားဘူးွာနှစ်တာဆိုတာနှစ်ဆိုင်နှစ်ဆိုင်တယ်လို့ပူပြီးခံစားရတယ်ကွာအဲ့ဒါမိကိုကြီးအသိဆုံးပဲခုချိန်မှာသူလဲသူ့ဘဝနဲ့သူကိုလဲကိုဘဝနဲ့ကိုဘဝညီလေးမင်းချင်းနေတဲ့စုမွားတစ်ဖက်ရွာဆွေထုနဲ့မင်္ဂလာဆောင်တော့မယ်တဲ့ညာကိုကြီးကိုပြောတကယ်ရယ်ဒီကိစ္စတရွာလုံးအသိနေတာပဲကွာမင်းစုမွားမပြေးလိုက်ပါတော့ကွာကိုပူပြီးတော့အဲ့ဒီတော့ကဖိုးချက်ကငါ့ကိုတမင်နိုင်ချင်တယ်တင်လို့ငါရိုက်လိုက်မိရဲ့ဟာဖိုးချက်ကအဲ့ဒီတော့နေမွေကိမ်းပါဆိုလို့တွန်းဖယ်လိုက်တာပါဟုတ်ဖိုးဆာနဲ့သူ့ကိုနဲ့တွေ့ရမြန်လို့ထင်မစိကူပူတဲ့ဟင်းနဲ့ငါလည်းဟာအခုငါမှတဘူပေါ်တဘူဆင်းနဲ့စိတ်ညစ်နေရတယ်ဟာအင်းရဖေကငါ့ကိုရွှေထုတ်နဲ့ပေးစားဖို့လုပ်နေတယ်ဟာဟင်ဘာလို့လုံးဝမလဲမသိပါဘူးအမလေးဟဲ့ဒါများနေရတယ်။နေမရွှေထုတ်ကိုမကြိုက်တာ။အပြက်ညင်းချပလိုက်ပေါ့။ဟုတ်တယ်နော်။နေမချစ်တဲ့သူကိုလက်ခံလိုက်။တသက်လုံးနေမခံစားဝါမ။ခတ်တာ။ဖေကငါ့ဘက်ကိုလုံးဝထိတ်မတွက်ဘူးဟာ။ तू ဖြစ်ချင်တာတွေကိုပဲ तू လုပ်နေ။ငါကလည်းငါမချစ်တဲ့သူရဲ့လက်ထဲကိုငါနှလုံးသားကိုပေးလိုက်ချင်ဘူးဟာ။ငါဘယ်လိုလုပ်ရမလဲ။မဟုတ်လေ။ဘလို့အကြံပေးရမှန်းတော့မသိတော့ပါဘူးခဲ့။ဒါမဲ့တခုရှိတာဟိုချစ်ကနေပေါ်မှာတော့တော်တော်လေးကိုတန်အောင်စင်ကြီးတာဟာ။ဒါမဲ့တော်ပါပြီဟာ။ငါကလေးတန်အောင်စင်အောင်မလိုချင်တော့ပါဘူး။ဒါမဲ့ငါဖိုးချစ်ပေါ်မှာလှုပ်ခဲ့တဲ့လှုပ်ရက်တွေကအရန်ကိုရက်ဆက်ရကြနေတယ်ဆိုတာကငါကငါသိပါတယ်ဒါတော့ဟာနည်းနည်းမသိလို့လုပ်ခဲ့တာပဲရှိပိတဲ့ကိစ္စတွေပြောမနေပါနဲ့တော့ဟာမပြောလို့မရဘူးမိကျွေးငါကဘယ်ကိစ္စမဆိုစိတ်ထဲမှာရှင်းရှင်းနဲ့ထားရတာနင်တို့အသိဆုံးပဲ
Shui tu nampak tak dekik sama. Ngah iya lulu, ngah melon sana ina lulu. Ngah kau ni mangga bapa matang je. Hmm? Tahu, ni solo ada bawa. Ngah melon sana ina dekik sahur kupa ma. Ngah bapa macam cipta nai ni. Ngah puji bapa ngah kiri amau. Ngah cipta cene ha. Tu ngah awak ni lulu, nana cici cici tu ada aji. Ngah di ni di je ni melu meyau. Aduh, tak macam ni. Ngalau di juara macam juara itu bawa saudara ngah bersih deh. Air ni agak sabit biri ali, fuzur ngah juara dah ramu tiri lagi. Rasu ngah balu tengah ngah ocean biri bang. Oh, ngah ada bawa biar ame soi no. Ni fuzur sih ulai dua biar, tak macam ni lalu ceng. Ngah alu jo malu ceng ngah. Bawa ni ati walu ceng ngah tika jalan. Ah. Ni sah, buat cukup dua ratus ribu je mah. Tapi, ini jahai, kalau sih ada, ibu bawa dua ratus ribu ha. Tapi semua dua ratus ribu mana? Kalau ramai pihak buli ha, kalau kan sih kurang, dua ratus ribu pun juga mah boleh ha. Tiga ratus ribu ha. Malah biar tanah ini dah kubi dah kubusen ni lah, lalu jangan apa mama tio. Semua hari, nanti mungkin saya cuti. Nina po, belu be susu, belu be anak cinci. Nani po ma belu ma ni dah mukjekin. Naya po walau, ni mungkin naya pun susu.